ဖြားလို့မဖြစ်ဘူးအားလုံးတို့ကျမကျမ်းမာနေမှာဖြစ်မယ်ကိုခံရကောင်းအနာကိုစီတောက်ထားတယ်အားလုံးတူတူကြော်ဖြတ်ကြပါစို့ဒီနေ့အတွက်တော့ပိုးတွေ့လူနာတဲ့ဟာ956ကိုဆက်ရှိဦးပဲတွေ့ရှိရလို့ကျမ်းမာရေးဝန်ကြီးဌာနကထုတ်ပြန်ကြေညာပါတယ် ကွယ်ကွယ်နမူနာ900နေရာ35ကိုဆက်ဆီရမှာအခုလို900ကျော်တွေ့ရှိရလဲဖြစ်ပါတယ်။ဒါဟာဒီလာတွင်းတော့ပိုးတွေ့အနေဆုံးရဖြစ်စံချိန်တင်းနေနေလဲဖြစ်ပါတယ်။ဒါပေမဲ့တေဆုံးသူကတော့16ဦးပါရှိနေပြီးတော့ယောဂအခန်းရှိသူကတော့71ဦးပါဝင်ပါသေးတယ်။မြန်မာနိုင်ငံမှာပိုးတွေ့လူနာ6000တထောင်ကျော်သွားပြီဖြစ်ပြီးတော့တေဆုံးသူကတော့တထောင်400ကျော်သွားခဲ့ပါပြီ။ကျန်းမာရေးကောင်းမလို့စေယုံက1000ရရှိသူကတော့4000